အမေရိကန်ကအီရန်စစ်ဖော်ချုပ်ကြီးကာဆာဆိုလီမန်နီကိုလုံခြံလိုက်ပြီးတဲ့နောက်မှာအီရန်ကအီရတ်မှာရှိနေတဲ့အမေရိကန်တပ်တွေကိုတရာဇင်လောက်ရှိတဲ့ဒုံးကျည်တွေနဲ့ပစ်ခဲ့ပြီးတဲ့နောက်ဒေါ်နယ်ထရန့်ကတွစ်တာမှာအားလုံးအေးဆေးပါပဲ OSW ဆိုပြီးတော့မှတွစ်လိုက်ပါတယ်။ဘာဖြစ်လို့ဒီလိုမျိုးတင်ခဲ့ရလဲဆိုတာကိုနောက်နေ့မနေ့ကျတော့မိန်ကွန်းပြောပြီးတော့မှရှင်းပြပါတယ်။တင်းမာနေတဲ့အခြေအနေတွေအတိုင်းအတာတစ်ခုအထိလက်တတော်မှအေးဆေးဖြစ်နေတယ်လို့ပြောတဲ့10မိနစ်လောက်အကြာအဆိုပါမိန်ကွန်းကနေပြီးတော့အဓိကအချက်၅ခုကိုကျွန်တော်ကနေထုတ်ပြပေးပါမယ်။ပြခဲ့တဲ့ရက်ကမေခွန်းတစ်ခုထွက်ပေါ်ခဲ့ပါတယ်။အီရန်ဘက်ကပြစ်လိုက်တဲ့ဒုံးကြီးတွေဟာစစ်ပွဲကြီးတစ်ခုစလုပ်ဖို့အတွက်လားဒါမှမဟုတ်အခြေအနေတစ်ခုကိုထွက်ပေါက်တစ်ခုလုပ်လိုက်တာလားဆိုတာကိုပါပဲ။သမရဒေါ်နယ်ထရန့်ကအီရန်ကထွက်ပေါက်ရှာပြီးတော့နောက်ဆုတ်သွားတယ်လို့မြင်နေပါတယ်။လူအသေးပြောက်မရှိပဲအပြက်စီးလဲနေပါတယ်လို့အီရန်တိုက်ခိုက်မှုကိုထရန့်ကသုံးသပ်ပါတယ်။အမေရိကန်စစ်တပ်ကိုရှီးမြောက်ပြောဆိုခဲ့ပြီးတော့အများကထင်နေကြသလိုထရန့်ကိုယ်တိုင်လည်းပြောခဲ့ဘူးသလိုမျိုးပဲစစ်အင်အားကျုံထည့်ပြီးအားရပါးရပြန်ချမယ်ဆိုတာမျိုးမဟုတ်ပဲ။စစ်ပွဲရပိတ်ဆို့အရေးယူခြင်းများပိုလုပ်မယ်လို့ပြောခဲ့ပါတယ်။ပြန်လည်တိုက်ခိုက်မှာမဟုတ်ဘူးလို့ထရန့်ကရွေးချယ်ခဲ့ပြီးတော့အီရန်များကိုလည်းစစ်ကိုနောက်ဆုတ်ဖို့ဆုံးဖြတ်သွားတာထရန့်ဘက်ကဖြစ်တယ်လို့ပြောနိုင်မှုအခွင့်အရေးပေးလိုက်တယ်လို့ဖြစ်သွားပါတယ်။ထရန့်မိန်ကွန်းဟာအောင်ပွဲခံမိန်ကွန်းလို့ဖြစ်ခဲ့ပါတယ်။ဒေတာအတွင်းမှာအမေရိကန်တွေရဲ့ကြီးစိုးမှုကိုပြသနိုင်ခဲ့တယ်လို့ဆိုပါတယ်။ဆိုလီမာနီကိုတုတ်တင်လိုက်ခြင်းဖြင့်အချမ်းဖက်သမားတွေကိုသတင်းစကားပလိုက်ပါတယ်။ကိုယ့်အသက်ကိုနှမြောတဲ့ဆိုရင်တော့တခြားလူတွေရဲ့အသက်ကိုမချင်းချောက်ပါနဲ့ဆိုပြီးပြောပါတယ်။ထရန့်ပြောတာတော်တော်များများကဘာတွေဖြစ်ခဲ့တယ်ဆိုတာကိုပြောတာပါ။ဘာတွေဆက်လုပ်မယ်ဆိုတာတော့ဘာမှမပြောသေးပါဘူး။ဘာကြောင့်ဆိုလီမန်နီကိုတုတ်တင်ရတယ်လဲ။သူကဘာကြောင့်ကမ္ဘာထိပ်တန်းအကြက်ဖက်သမားလို့သတ်မှတ်နိုင်တယ်လဲဆိုတာကိုထရန့်ကအာယွန်ဆိုင်ပြောကြားခဲ့ပါတယ်။ဆိုလီမန်နီဟာဒေတာအတွင်းစစ်သွေးကြွကွန်ရက်တွေကိုတိစောက်နေပြီးတော့ဘလို့ပဲပုံအမေရိကန်အချိုးစည်းပွားများအမေရိကန်ပြည်သူများကိုတိုက်ခိုက်တပ်ဖြတ်နေကြောင်းနဲ့ရှေ့ဆက်လဲလုပ်ဖို့အစီအစဉ်နေရှိနေတဲ့သူဖြစ်တာကြောင့်တပ်ပစ်လိုက်ရတယ်လို့ဆိုပါတယ်။တုတ်တင်ရှင်းလင်းလိုက်ခြင်းကြောင့်ဒရမာခင်းတာတွေနောက်ဆက်တွဲဖြစ်လာမှာရှိနေမယ်ဆိုတာသိကြပါကြောင်း။အမေရိကန်ကအဖြတ်ကောင်ကိုဖိရှားကနောက်ဆုတ်လိုက်ပြီးဖြစ်ကြောင်း။ရှေ့ရပွန်းရမရှိထွက်လာနိုင်ကြောင်းထည့်ပြောခဲ့ပါတယ်နိုင်ငံရေးလေလာသူတွေကတော့ထရန့်ရဲ့အောင်ပွဲခံနေခြင်းကိုသတိပေးခဲ့ပြီးအီရန်ရဲ့တုံ့ပြန်မှုကရှေ့ဆက်လာနိုင်တယ်လို့ဆိုထားပါတယ်ပြီးခဲ့တဲ့ညကကျွန်တော်နဲ့ကျွန်တော်တို့ရဲ့မဟာမိတ်တွေကိုပြစ်သွားတဲ့ဒုံးကြီးတွေဟာပြီးခဲ့တဲ့အစိုးရလက်ထက်ကအီရန်တွေရအောင်လုပ်ပေးခဲ့တဲ့ငွေတွေနဲ့ဝယ်ထားတာပါလို့ထရန့်ကပြောခဲ့ပါတယ်ထရန့်ရဲ့သမ္မတတန်တစ်ချောင်းလုံးလုပ်ခဲ့တာတွေတော်တော်များများကအိုဘားမားလုပ်ခဲ့တာတွေကိုပြန်ပြီးတော့မှအမ်ဒိုးလုပ်တာတွေပါဒါကြောင့်တနိုင်ကလုံးကိုတီဗီပေါ်ကနေစကားပြောခွင့်ရတော့အီရန်ကိစ္စအိုဘားမားအစိုးရပေါ်အပြစ်ဖို့တာကတော့အံ့ဩစရာမရှိပါဘူးအီရန်နျူကလ িয়ার သဘောတူညီချက်ဟာအိုဘားမားအစိုးရကညှိနှိုင်းပြီးရရှိခဲ့တာပဲဖြစ်ပါတယ်။သဘောတူညီချက်ရဲ့တစ်စိတ်တစ်ပိုင်းအဖြစ်1999အီရန်ဒေါ်လာရင်းအပြီးအမေရိကန်ဘဏ်တွေမှာထိမ့်သိမ်းထားတဲ့အီရန်ရဲ့ပိုင်ဆိုင်ဒေါ်လာဘီလီယံပေါင်းများစွာကိုပြန်ထုတ်ခွင့်ပေးခဲ့ပါတယ်။ဒါပေမဲ့အဲ့ဒီငွေတွေနဲ့ဒုံးကျည်တွေဝယ်ရဆိုတာတော့တသက်အထောက်အထားမရှိခဲ့ပါဘူး။ထရန့်ကတော့ဒီငွေတွေကြောင့်အီရန်အနေနဲ့နိုင်ငံရေးဘဏ္ဍာရေးအသက်ရှူပေါက်ရှောင်သွားပြီးဒေတာတွင်းပုံမမင်းမှုရန်လိုလာနိုင်တယ်လို့ဆိုထားပါတယ်။အိုဘားမားရဲ့အီရန်သဘောတူညီချက်ကတော့ပြီးသွားခဲ့ပါပြီ။ထရန့်အစိုးရတက်လာပြီးနှုတ်ထွက်လိုက်လို့ပါထရန့်ဟာအီရန်သဘောတူညီချက်မှာပါဝင်လက်မှတ်ရေးထိုးထားတဲ့နိုင်ငံတွေကိုလည်းတခါတည်းပြောသွားခဲ့ပါတယ်သဘောတူညီချက်အစ်စ်တစ်ခုကိုထုတ်ရတော့မယ်တဲ့ဒါကတော့ထရန့်သဘောတူညီချက်ပဲဖြစ်ပါတယ်တဲ့ထရန့်ဒဲကသာကဘာကြီးကိုပုံမလုံးချုံပြီးတော့မှပုံမငိမ့်ချစေမှာပါတဲ့ကျောက်ဟာအမေရိကန်ပြည်တော်စုရဲ့တမရဖြစ်နေတဲ့ရွေးတော့အီရန်ဟာနျူကလ িয়ার မရစေရဘူးလို့ထည့်ပြောခဲ့ပါတယ်။မင်ကွန်းနဲ့မှအာမခံချက်တွေထည့်ပြောသွားပါတယ်။အမေရိကန်ရဲ့အင်အားကောင်းမွန်မှုနဲ့လုံခြုံရေးဆိုင်ရာဂရီကဝတ်ပြုမှုတွေကိုပြောသွားခဲ့ပါတယ်။မင်ကွန်းပြောချိန်မှာလည်းထရန့်ကအင်အားကောင်းမွန်မှုကိုပြခဲ့ပါသေးတယ်။သူ့နောက်မှာအစိုးရအဖွဲ့ဝင်တွေနဲ့စစ်ကောင်းဆောင်တွေအုပ်စုလိုက်ရက်နေပါတယ်။အီရန်ဗိုလ်ချုပ်ကြီးဆိုလီမန်နီကိုလုံခြံနိုင်မှုနဲ့ IS ခေါင်းဆောင်အဘူဘေကာအယ်ဘာဂက်ဘတ်ဒီကိုလည်းတုတ်တင်နိုင်ခဲ့မှုတွေကထရန့်ရဲ့နောက်ထပ်သမ္မတတန်မဲဆွယ်ပွဲတွေမှာပါနေတော့မှအသေးချာပဲဖြစ်ပါတယ်